င်းကြီးကအစိမ့်ဆောင်တဲ့တငယ်ချင်းလေးဖြစ်လိုက်တာအချိုဝဲလာစားတာဖြစ်ပါတယ်ဘာတွေစားမလဲဆိုတာလိုက်ပြီးတော့တရေကိုကြည့်ပေးကြပါအောင်ရှင်စင်ကာပူကလင်းရှားလို့ခေါ်တယ်အမြဲတမ်းလာစားနေကြအာချူဆိုတဲ့ dessert ဆိုင်မှာဒါလေးပြဒါလေးပြဒါက mango pomelo mango sago pomelo ဒါက durian ဟဲ့ဒါကြီးကပြင်းနေတာပဲဒါ durian pomelo လေဒါကတော့တက်မဲ့သဘောpomelo လည်းမတွေ့ဘူးနော်စာဝဲ pomelo ပဲနော်အေးဒါမှမဟုတ် durian sago ဒါ pomelo မပါဘူးဒါကကြတော့ yam paste yam paste with jingo နဲ့အရန်ကြိုက်တာအရန်ကြိုက်တာကြိုက်တော့ကြိုက်ရမယ်အားပြနောက်တစ်ခုကဟိုလေးကျွေးတဲ့လူကနောက်တစ်ခုမှမှားပေးလို့မစားရကျွေးတာသူဟောမေကျွေးတာသူဘာနောက်တစ်ခုမှမှာပဲကျွေးနိုင်ဘူးဆိုလေးခုစားကြတယ်လို့ပြောတာငါနှစ်ပွဲငါနှစ်ပွဲမှာမယ်နဲ့စားတော့ကျန်တဲ့တွေလုံးဝမထီနဲ့သူပေါ်ရှို့ထီအဲ့နဲ့တွေဘာလို့ပြန်ပြောငါမသိခဏနေဒါလေးရင်စားလိုက်အောင်ငါလောဘကြီးတယ်ဒါလေးရင်တော့စားတယ်လည်းတော့ကြာတစ်မျိုးစားလိုက်ပါတစ်မျိုးပဲရှိတယ်စားလိုက်ပါအောင်မယ်ရှင်ဟမ်ခုတစ်မျိုးစောင့်နေရအားကြတော့ဘာလဲပါဆောင်းလာခဲ့ပြီနော်ပြောမခံဘူးချက်ချင်းပါပဲနော် grass jelly နဲ့နွားနို့နဲ့ carnation milk နဲ့ပြောရရင်တော့နွားနို့နဲ့ကြောက်ကျုံးနဲ့ပေါ့ကွယ် complaint တွေတက်လို့လေသူကမှဆိုလို့အဲ့ဒါကို complaint တွေတက်တာတချို့ရတယ်ငါဝါလဲဝါပါစေတော့ပြည့်နေနေတာပဲဟဲ့ဒီမှာကြည့်ပါအောင်စိတ်ညစ်လိုက်တာဟုတ်ဘူးဒါကိုပြောတာဘာကြီးကပေါ့ရတော့ပေါ်ရမလားငါကြည့်ရတယ်ကြည်ကြည်ဟာအရားတော့မှမရှိဘူးကွန်ပလင်းကတက်ပြရမလားပေါ့တော့ no ဒီတွေပါနဲ့ထက်ခံတာ Foundation မဲ့လား Foundation brand တို့တင်ကြတာဟုတ်တယ်နော်တော့ပြောမယ်ဒီလိုကလည်းကြောက်ဟွာဒီနေ့ကောင်စားတော့ပြီလို့ဟိုတယ်ပြန်ရောက်ပါပြီဟိုတယ်ပြန်ရောက်ပါပြီတက်တာပါ